ဆိုင်ရင်ကိုပိုးရင်တခြားအိမ်လည်းမပိုးနဲ့ဘာမှကော်ဖီနဲ့တော့ပိုးလိုက်တဖြုတ်ဖြုတ်ကျွေးMe too မthank you ပါရှမ်းလေးတွေနော်ကျေးဇူးပါနော် sorry မရေမောင်ကပြမြုံလိုက်ရတာမောင်ကအဝတ်တွေလာရောက်ချင်တာမပင်မတော့မောင်ကလုံးဝမကြည့်ရဘူးအမကလည်းဘာမှပဲတောက်တယ်လားဆိုင်ရင်ကိုပိုးရင်တခြားအိမ်လည်းမပိုးနဲ့ဘာမှကော်ဖီနဲ့တော့ပိုးလိုက်တဖြုတ်ဖြုတ်ကျွေးMe too ကိုကိုတော့ဘယ်လာကောမောင်ဆိုမောင်ရောကိုရောနေနော်နည်းနည်းစမ်းကြည့်လိုက်ကိုအဲ့ဒါလေးမောင်အဲ့ဒါလေးဆွဲပေးနော်ကော်ဖီနဲ့ရမ်းကြိုက်ကိုတော့အောင်